ကာညာနာကမော်တော်ယာဉ်မပုံတင်ကားတွေရှော့ချပြီးတဲ့နောက်ပိုင်းမှာကားစီးတွေကျပြီးအယောင်းဝယ်ကောင်းလာနိုင်တယ်လို့မျှော်လင့်နေကြပါတယ်။ဦးနေဖြိုးဝင်းကပြောပြထားပါရရှင်။ကျိုးစားလိုက်မူလာတမ်ကို FOB ဈေးနှုန်းပေါ်မပုံတင်ကားကို2014ခုနှစ် AMDF ကစပြီးရှော့ချကောက်ခံမယ်လို့မလ25ရက်မှာကြေညာခဲ့ပါတယ်။အဲ့ဒါကြောင့်နောက်ပိုင်းမှာကားအယောင်းဝယ်ပိုကောင်းလာနိုင်တယ်လို့ကားအယောင်းတဲ့လူတွေကမျှော်လင့်နေကြတာပါ။ယူဒီကျသွားရတော့ကားစီးကျမှာပေါ့။အဲ့တော့ပိုကောင်းနိုင်တာပေါ့။နော်။ဘိုးဘအရင်တော့100တန်ကားအခုဆို62သိန်းအောင်ရပြီလေ။ဆိုတော့ဒါသုံးရတဲ့လူကပတ်စံညော့သွားတာပေါ့လေ။ကောင်းတာပေါ့။ကြောကြကောက်ကမဲ့နှုံသားတွေကတော့လုပ်ငန်းသုံးရင်တွေနဲ့ကုန်တင်ရင်တွေက900ဂိုင်းတော့ရမောင်းလူပါဝင်10ဦးနဲ့အထက်ခီးတဲ့တင်ရင်တွေက900ဂိုင်းတော့ရမောင်းပါဝင်9ဦးနဲ့အောက်လူစည်းရင်တွေမှာဆက်စွမ်းအား1350 cc နဲ့အောက်က30ရာဂိုင်းတော့ဆက်စွမ်းအား1350 cc ကနေ 2000 cc အထိက50ရာဂိုင်းတော့ဆက်စွမ်းအား 1000 cc ကနေ 9000 cc အထိက80ရာဂိုင်းတော့ဆက်စွမ်းအား 9000 cc နဲ့အထက်က120ရာခိုင်နှုန်းလူနဲ့ကုန်နှမျိုးလုံးသုံးရင်းတွေက40ရာခိုင်နှုန်းလို့ထုတ်ပြန်ချက်တွေရသိရပါတယ်350အောက်ကတော့အများဆုံးကြရတယ်8သိန်းလောက်ကြရတာပေါ့နော်အဲသူက CIF များအောင်များတယ်လို့ပို့ကြမှာပေါ့ဒါပေမဲ့ဒီစလစ်အပ်ကားတွေကတော့2000 cc အောက်ဆိုရင်တော့4သိန်းလောက်တက်တာပါတယ်2000 cc အထက်ဆို2သိန်းလောက်ပဲတက်တာဆိုတော့အဲ့ဒီကားတွေကတော့တိတ်မပြောင်းအဓိကကတော့ဒီ 1.3 လေးတွေအများဆုံးပြောင်းတယ်ဈေးကွက်အပြင်အယောင်းဝယ်ပုံမှန်တာရှိနေပြီးဘူဝါဒမကြာခဏပြောင်းလဲတာတော့ကြောင့်ဈေးကွက်ရပ်တန့်သွားတတ်တယ်လို့လည်းသိရပါတယ်ကားတင်သွင်းဝင် policy ပြောင်းပြီးနောက်ပိုင်းရှင်ဟိုရင်အောင်3,000ရောအစားထိုးပြီးဖြစ်တယ်လို့ကားအစီး3,000တင်သွင်းခွင့်ပြုထားပြီးဖြစ်ပါတယ်ခင်ဗျာ